အားလုံးဝင်မင်္ဂလာပါဗျာသူကြားချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတစ်ခေါက်ကျွန်တော်ပြပြပေးခြင်းတဲ့အကြောင်းအရာလေးကတော့လက်ဖောင်းပေါ်မှာရှိတဲ့လက်ခဏာလေးတွေနဲ့ပတ်သက်ပြီးတော့ထူးခြားတဲ့ငြိမ်းချမ်းလေးတွေအကြောင်းကိုပြပြပေးခြင်းပါတယ်ပြန်ပိုင်ဆိုင်ရာတဲ့တင်းရဲ့လက်ဖောင်းတစ်စုံကတင်းထင်တာတာကိုအများကြီးပို့ပြီးပြောနိုင်ပါတယ်ဆိုလိုတာကတင်းရဲ့လက်ဖောင်းပေါ်မ
Mahobabu, Lulamale, the Rue, two chatter ago, but this is Topia Pina and Minoni to go by Saint Jawal. Rame, Minoni goes a solitaire Camaro de Onediawa, Chapola, a salon pulan in Matuni Raja, Lutiona diagole, two jamuri, Tuni name of Hobau. Casoye, Pinia, La Boboma, Palumu, Salon Pulan, Bola, Vio, Tinga, Palumu, two jamuri, shimless Rago, to do Janone, Lachilaya, no? And you know, two judge and a legal sacrali nebido. ဒီနာခေါလုံးပေါ်နဲ့အိုင်ကောင်လေးကိုလည်းမိထားပြီးပါတော့เนาะ။ဒါနေဒီဖူဒီလေးကိုပြန်ဆက်ပါမယ်ခင်ဗျ။ဘင်းရဲ့လက်ဖွားပေါ်ကထူးခြားတဲ့အရာလေးတွေကိုကျွန်တော်လည်းအတူစာပြီးရှာဖွေလိုက်အောင်เนาะ။အရင်ဆုံးဘင်းရဲ့လက်ဖွားတောင်းဝန်နေပြီးတော့လက်ညှိုးရဲ့အောက်ခြေနားထိကိုရောက်သွားတဲ့ဒီမြင်းကြောင်းလေးကဘင်းရဲ့အသက်အရွယ်နဲ့ဘင်းကျမရေးတွေကိုရေပုံရပြောပြပေးနေတဲ့မြင်းကြောင်းလေ
ပြီးတော့လက်ဖွဲ့ထောင်နာအောက်ရောက်တဲ့အထိကြောင်တန်းသွားနိုင်သလိုကွင်းနေတာမျိုးတွေလည်းရှိပါတယ်ဒီမြင်းကြောင်ကတော့အသင်းရဲ့ဆုံးဖြတ်ချက်တွေအရင်းအော်ယူဆတွေနဲ့စိတ်အားထက်သန်မှုတွေအာသာချက်တွေကိုပြပြပေးနိုင်တဲ့မြင်းကြောင်ဖြစ်ပါတယ်ဒါကတော့လူတွေနဲ့တင်းရဲ့လူမှုပေါင်းစပ်ဆံရေးတွေအကြောင်းပြပြပေးနေတဲ့မြင်းကြောင်ဖြစ်ပါတယ်လက်ဖွဲ့တွေပေါ်မှာနောက်ထပ်မြင်းကြောင်တစ်
ကျွန်တော်တို့ရဲ့အလွန်ရှားတာကြောင့်လူတယောက်နဲ့တယောက်ကလည်းတူနေမှာမဟုတ်ပါဘူး။ဒါပေမဲ့ဆောင်းရကပြောခဲ့တဲ့မြင်းတွေအားလုံးကိုဆက်ဆွဲလိုက်တဲ့အခါမှာတော့အင်္ဂလိပ်အခေယံပုံစံမျိုးလေးပေါ်နေတတ်ပါတယ်။ဒါပေမဲ့လူတော်တော်များများကအံပုံစံကိုမယူကြဘဲနဲ့ကံကြမ္မာမြင်းကြောင်းကတူနေတဲ့အတွက်ကြောင့်အတမူဝမ်းကြောင်းဆိုင်ရာရှုထောင့်တွေကိုတော့ဖော်ပြနေတယ်လို့ယူဆတတ်ကြပါတယ်။ဘယ
လောကအနှစ်ဖက်စလုံးမှာဒီလိုစလုံးပုံစံမြင်ကြောင်းလေးတွေရှိနေမဲ့ဆိုရင်တော့သင်ကတကယ်ကိုကံကောင်းလုံးတဲ့လူတစ်ယောက်ပဲဖြစ်ပါတယ်။သင်ကယမန်ချက်ကြည့်ပြီးတော့စီစဉ်တဲ့တရားရှိမယ်။အယုံဆူဆိုင်မှုလည်းရှိတဲ့လူတစ်ယောက်ပဲဖြစ်ပါတယ်။ဒါပေမဲ့သင်ရဲ့လက္ခဏာထဲမှာအမ်ဆိုတဲ့စလုံးလေးရှိနေုံနဲ့မလုံလောက်ပါဘူး။နိုင်ငံရေးသမားဖြစ်ချင်တဲ့သူတွေကဘဝမှာအောင်မြင်မှု
ကျွန်တော်အားရရှိကြပါတယ်အသက်40မပြည့်ခင်မှာဒီလက္ခဏာပိုင်ရှင်တွေကသူတို့ရဲ့လူရပန်းနိုင်ကိုအရောက်သွားနိုင်ခဲ့ပြီးတော့အမှန်တကယ်ပဲကြွယ်ဝချမ်းသာလာကြပါတယ်အဲ့ဒီအချိန်မှာသူတို့မချမ်းသာသေးဘူးဆိုရင်တော့သူတို့ရဲ့ကိုယ်ပိုင်အရေးချင်းတွေကိုသူတို့ကိုယ်တိုင်ကအပြည့်အဝမသိသေးတာကြောင့်ပဲဖြစ်ပါတယ်လက္ခဏာမှာအမ်ဆလုံးပါတဲ့အမျိုးသမီးတွေကတော့အရန်လိမ်မှာပါနေကြပါတယ် အတွက်အချက်မှာတော်လုံးတဲ့အတွက်ကြောင့်သူတို့ရဲ့မျိုးသားတွေအတွက်ကံကောင်းစေမဲ့သူတွေပဲဖြစ်ပါတယ်။ဒါကြောင့်လက်ဖွဲ့ပေါ်မှာ วีสะลงปั่นชินတွေကတငယ်ချင်းတွေအများကြီးရှိတက်ပြီးတော့တကယ်ကိုကျင်နာတတ်တဲ့လူတွေပဲဖြစ်ပါတယ်။ဝရီယာကောင်းကောင်းနဲ့အလုပ်ကိုကြိုးစားတတ်ကြပြီးတော့တခြားသူတွေထောက်ပံ့မှုတွေပေါ်မှာမိခုမှုကင်းကြပါတယ်။အသက် 35 အလုပ်တိုင်းမှာပြန်ဆံမှုတွေကအများကြီးပါတယ်။စိန်ခေါ်မှုတွေကြုံလာတိုင်းနောက်မဆုတ်ဖက်နဲ့သူတို့လိုချင်တာကိုမရရအောင်ယူတတ်ကြတဲ့သူတွေပဲဖြစ်ပါတယ်။လူတစ်ယောက်ကသူ့ရဲ့လက်နှစ်ဖက်စလုံးမှာဒီစလုံးလေးတွေရှိနေပြီဆိုရင်တော့အဲ့ဒီလူကအလုံးထုတ်ခဲ့ပြီးတော့ကံကောင်းတဲ့သူလို့ဆိုနိုင်ပါတယ်။တကယ်ကိုထပ်မြက်ပြီးတော့
ແລະອີ່ຫຍັງໂຕກໍອ້າສົງອະຕົງຈາຫນາຍດັບປີ້ລະດີລູໂຕຍະບົວມາອໍມຽນຫມູ່ສູ່ລະອັນອ້ອງສຽກກິດສາຕະຄຸມໍດໍບໍເປັນລະທະມາອະຄຸປຽບປຽບປີ້ດໍແລະສະຫຼົງເລີ້ລີຕື່ໃຫ້ແລະດີວິດີໂອເລີ້ອໍມາຄອມເມນຕ໌ຢີ້ໄປດໍມາຫນາຍມາແລະດີຈອງຍາເລີ້ກໍໃຈເນຕັດແລະສອຍນໍດີວິດີໂອເລີ້ກໍໄລຟ໌ໄດ້ປີ້ດໍສະໄຄຣບໍມັນໄມ່ປານແລະນໍອະສົງດີຈີຊູໄປແລະດໍອ